ဒီနေ့စတေရဲ့ဒီနေ့တနင်္ဂနွေနေ့ရက်ပွဲစဉ်ဖြစ်တဲ့ကမ္ဘောဇာဒီနဲ့ချိနိုက်တက်ဒီနေ့ပွဲစဉ်အောင်စတင်ပြီးတော့ရှမန်ဇာနေကြတာဖြစ်ပါတယ်လက်ရှိချိန်မှာမပီးဇာရဲ့တမှုရာပြန်ကြည့်မယ်ဆိုလို့ရှင်တော့ကမ္ဘောဇာဒီနဲ့မပီးဇာရဲ့အဆင့်9နေရာမှာရက်ဒီနေခဲ့ပြီးတော့ချိနိုက်တက်ဒီအောင်မပီးဇာရဲ့အဆင့် 10နေရာမှာရက်ဒီလိုနေခဲ့ကြတဲ့အသင်းတွေလည်းဖြစ်ပါတယ်ဒီပွဲစဉ်မှာကမ္ဘောဇာဒီနဲ့ အနိုင်သုံးမှတ်ရရှိနိုင်မလားဆိုတော့လေဆေးဝင်စားဝေးအောင်စောင့်ကြည့်သွားဖို့ကောင်းတယ်လို့ယနေ့ပွဲစဉ်မှာအတင်းရဲ့ကမ္ဘောဇာတင်းရဲ့နီးပြားအသစ်ဖြစ်ဦးစိုးမြန်မင်းကတာဝန်ယူကင်တွေသွားမှာလည်းဖြစ်ပါတယ်ဒါကြောင့်အတင်းရဲ့ကစားမဟောင်းတို့ပြတဲ့ကိုစိုးမြန်မင်းနဲ့သူရဲ့ပွဲဥထွတ်ပမာဆုံးနီးပြအဖြစ်ကင်တွေတဲ့ပွဲစဉ်မှာရလကောင်တစ်ခုရရှိနိုင်မလားကြည့်ရအောင်မြောင်းကမ္
ပါတယ်ပရိုင်ပွဲစာလုံးတိတ်မကြခင်တွင်ပါပဲအတင်းဆာမနေဇော်ထက်ရဲ့ချက်နေပုံစံစင်တိတ်တန်ဝင်ခုလိုကန်တာများပြန်ကြလာတဲ့ဘောလုံးကိုဆိုမင်ဦးအပိုင်တိတ်သွင်းခဲ့ပြီးတော့ကမောစာတင်ဖွဲအစတမနေ့မှာပဲစပြီးတော့ဦးဆောင်ကိုတွင်နိုင်ခဲ့ပြီဖြစ်ပါတယ် ချင်းနိုင်တဲ့တင်ရဲ့ရှမိုင်းစားခဲ့တဲ့ပြိုင်ပွဲဖွဲ့စဉ်ဒီမှာဆလို့ရှင်တော့ချင်းနိုင်တဲ့တင်ဟာစေဝဲရှမိုင်းစားထားတဲ့ချိန်မှာ၃ပွဲနိုင်တပွဲတည်း၆ပွဲရှုံးရမန်စေမန်နဲ့မပေးစရာရဲ့စတင်ညာမှာရှိနေခဲ့ရလဲဖြစ်ပါတယ်အစားရှိတဲ့အစားမိုင်းနဲ့တူတွဲပွဲတလူလာခဲ့ပြီးတော့တင်ရဲ့အစားမိုင်းဖြစ်ကတော့တင်းတန်းဝင်းဆိုမျိုးဒီလိုအစားမိုင်းနဲ့တူပွဲတလူလာခဲ့တာဖ
ကိုရောထဲ့သွင်းစားခဲ့ခြင်းတော့မရှိခဲ့ဘူးမြောက်တိန်တဲ့ဝင်ကိုရှုဖြတ်နေပြီးလာတယ်ချင်းနေတဲ့တင်းရဲ့စားမာရီပြန်ဟန်တာထားတယ်မြောက်ချင်းနေတဲ့တင်းကကိမာဒူနာပြန်ပြီးတယ်လာရေးထွေးလိုက်စေတာတွေနေစောထက်ရှင်းနေပြန်တွေးတာတွေရတယ်မြောက်ဆူမီဦးဘောလုံးတာလီပြန်ပြီးတာပြီတယောက်ခောက်တာတွေရတယ်မြောက်အရှင်းနေပြန်တွေးတာတွေနောက်တလာတွေနေစောထက်ရတယ်မြောက်ချင်းနေကြည့်တဲ့နေစောထက်ကိုရှုမာ
ကျွန်တော်တို့ကတော့ဒီနေ့ကျွန်တော်တို့ရဲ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 
New win on. She never played out it. Yadi and Yan, Dojo Sulagi, Mimiton, she'll be a beat out it. So me, payday. A pine can was at the Yak Queen Yashi Machi party. Changaki Changi, Dojo Sulagi, Yan, Chini Chini. She never played out it. Yambio Charapi, Yadi and Yan, Joda Juzani, she'll be a beat a game out of the Lakane. We pure Yarim, yeah. ဒီနေ့ကြီးရဲ့ကိုရှုဖြစ်နေပြီးတာလေကောက်တိုက်ပြီးပြန်ကြရတယ်မြောက်ဆိုတော့ကမောစာတင်ရနေစောထက်လိုက်ဆဲဟိုတဲ့ကျူးစားနေတယ်ပြန်ပြက်တယ်မြောက်ဆိုတော့ပြန်ရတာသေးတယ်ရန်လေကူပြန်ပြိုးတဲ့ကျူးစားဂိမ်းလေလာကြီးထွေးမနာတဲ့ရှင်ထုတ်ထားတယ်မြောက်တဖက်နဲ့တဖက်အမားမရှိအောင်ကစားနေကြတာမို့ကစားနေကြတာမို့ပွဲရတော့အနေငယ်အေးနေမြောက်ညာတော့မှမရှိတဲ့ နေစောထပ်ဘောလုံးပြန်ရရဝချိုးသားတယ်အေရီယာရဲ့ဆွဲဝင်လာတယ်နေဝင်အောင်တရားကိုလှည့်ဝချိုးသားတယ်နေဝင်အောင်မရှိအောင်မြောက်ကန်နေပေးထားတယ်ဒရိုင်းဝေးစားခြင်းအရောတုံးစက်နဲ့ချောင်းတွေကိုရောက်ရှိလို့လာခဲ့ဖြစ်ပါတယ်လက်ရှိချိန်ထိတော့ချိန်နဲ့တည်းတင်ရလက်ကမ်းပြီဂိုးပြီမြားခုဆိုရင်တော့ချိန်နဲ့တည်းတင်ရဒီကတိုက်စစ်စားမှာဂိမ်းမှာဒူနာအဝေးကန်ချက်နဲ့ဒူတင်အတွက်ခြေပါကိုစားပြီ
ဖြစ် ပါ တယ် ကံကြက်က အာပါ လာ ခဲ့ ပြီး တော့ ကိုဘော ကို ကောင်း ဝင် ဆုံး ကံ သွင်း နိုင် ခဲ့ တာ ကြောင့် လက်ရှိ ချိန် မှာ တော့ United အသင်း က ခြေ ပါ ကို စာ တင် ပြီး တော့ ရရှိ သွား ခဲ့ ဖြစ် တယ် မြတ် Junior Nizo Tat ပြန်ရသေးတယ်အရှင်းနဲ့ပြတ်တွဲထားတဲ့ဆိုမီဦးလူကျုံတော်ကြောင်းရင်လွတ်ထွက်သွားခဲ့ပြီမြဆိုမီဦးပဲအရှင်းနဲ့ပြတ်တွဲတဲ့ပိတ်တဲ့ကိုပြီခင်ဗျာခုဆိုရင်တော့ကမ္ဘောဇာသင်း
อุซองโกตะโกถ่ำมาပြီးတော့ရရှိသွားခဲ့ပြန်ပြီးဖြစ်ပါတယ်လူကျွန်းထောက်ချောက်ကနေပြီးတော့လွတ်ထွက်သွားခဲ့ဆိုမင်ဦးပြန်ပေးလိုက်တဲ့ဘောလုံး ကမ္ဘောဇာသင်းပဲပေးမိမိနဲ့တန်းနေထိုးပေါ်လာခင်ဗျာလှာအီးထွေးလှာအီးထွေးပဲဘောလုံးဆွဲယူထားတယ်တရားဦးကျော်ဦးစူးစားတယ်လှာအီးထွေးပဲဂျူနီယာကိုပြန်တွဲပေးလိုက်ခင်ဗျာဂျူနီယာချေကိုပြောင်းထုတ်ပေးလိုက်ကမ္ဘောဇာသင်းပဲဘောလုံးပြန်ရယူထားခင်ဗျာကမ္ဘောဇာသင်းပဲအေရီယာလည်းဆွဲဝင်လာတယ်ချေကိုမြောက်ကန်နေပေးလိုက်ဆိုမင်ဦးပေးဖို့စူးစားပေးမယ်လေအနေနဲ့နောက်ကျနေတဲ့အတွက်က
Pernah dia pernah jumpa Lucia lo boleh nengai kita kena yang nak dia lepik deh ni. Kamboja dengan Toba Taisi semua ni tu semua polong payu cuaca kebi mele nengai nauca tua kita lepik deh ni. Cium naya dengan polong biasa ya utah eh cium naya dengan ibu ada suami naya cium ni akan dipe deh dah mele dua macam ni tu cakap mulu kamboja dengan ule ni. Kalau awam yutan polong biasa ya utah dia lepik cuaca deh. Kamboja dia kene, kowe dia, Kamboja ti, kui, ya si ke video ti sama, main nang sonda kudu nang ke alat pihbari dahja, digo digo surai jalan ni Kamboja ti yang rot cina dah tiu, tunggu digo surai jalan ni digo Kamboja ti yang cina dah tiu. Macam mana, main nang ya, begini jawab. Usang ni ke alat pihbari. Family agency number 8.